find the center center ကိုရှာခိုင်းတယ်ဘသူ့ရဲ့ center လို့ဆိုတော့ cycle cycle ရဲ့ center ကိုရှာခိုင်းတယ် cycle ရဲ့ center ဒီမင်းတို့သိတယ် h, k h, k ကိုရရပြီကျွန်တော်တို့ radius ကိုမလိုပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ cycle ရဲ့ standard formula လေးကိုရေးနိုင်ရပြီ cycle ရဲ့ standard formula လေးဒီမင်းတို့သိတယ်ကျွန်မအရင်စဉ်းစားပြလိုက်မယ် h - 8 the whole square plus y minus k the whole square equal to r square ဒါလေးဒီစဝိုင်းရဲ့ဆရာမတို့ standard equation ပုံစံဒီပုံစံလေးကနေဆရာမတို့ h နဲ့ k ကိုရနိုင်တယ်ပေါ့နော်ဒါဆိုရင်ဆရာမကဒီလိုပုံစံလေးဖန်တီးဖို့အတွက်ဒီ equation လေးကိုဆရာမပြင်တော့မယ်ဒါကြောင့်လို့မှာဆရာမတို့ဒီ h square y square ရဲ့ရှိမှာတရားတွေရှိနေတဲ့ကြောင့်မို့ဆရာမဒီကြောင့်လို့ကိုတရားနဲ့စားလိုက်ပြီဒါလေးကိုတရားနဲ့စားလိုက်တော့ h square ဒါလေးကိုတရားနဲ့စားလိုက်တော့ y square ဒါလေးကိုတရားနဲ့စားလိုက်တော့ a ဒါလေးကိုတရားနဲ့စားလိုက်တဲ့အခါကျတော့ဆရာမတို့မပြတ်တဲ့ကြောင့်မို့20နဲ့စားမယ်နော်နင်းနေလေးလေးနင်းငါးလေး30 y ပေါ့နော်တရားနဲ့စားလိုက်တဲ့အခါမှာ20နဲ့ကျင်းလိုက်တယ်ပေါ့20နဲ့40 25လေး100 okay ဒါလေးကိုကျတော့ဘယ်လိုလုပ်မလို့နင်းလေးခွန်1ကိုဆရာမတို့တရားနဲ့စားမယ်ပေါ့နော်ဘယ်တော့ဆင်မတို့ဒီလိုပုံစံလေးလုပ်လိုက်တယ်ပြီးတော့ရင်ဆင်မတို့ perfect square လုပ်မှာဟုတ်တယ်ဟုတ် perfect square လုပ်မှာဆိုတော့ a square နာကို a ကတ်မယ် a square နာကို minus a ကတ်မယ် y square နာကိုဘယ်သူကတ်မလို့ဆိုတော့ဆင်မတို့ y ကတ်မှာပေါ့နော်ခဲဒါဆိုရင်ဆင်မကဒီမှာ y square နာကို 2/5 y လေးဆင်မကတ်လိုက်ပြီ okay ဒီဘက်ချမ်းမှာက 2471/100 ရှိတယ်Okay, ဒါဆို perfect square လုပ်ဖို့အတွက်နှစ်ဖက်စလုံးကိုဘယ်ကိန်းပေါင်းလဲဆိုတာကိုမင်းတို့စဉ်းစားတတ်ပြီ။ဘယ်လိုလေးပေါင်းတော့မင်းတို့သိပါရဲ့။ x ကိန်းမြောက်ပေါ်ကိန်းဖြစ်တဲ့1ကိုနည်းနည်းစားလိုက်တော့အဖြေပြီး 1/2 ရတယ်။ဒါကြောင့်မလို့ 1/2 square လေးနှစ်ဖက်စလုံးကိုပေါင်းမယ်။နော်။ဒီဘက်ကိုလည်းပေါင်းမယ်၊ညာဘက်ကိုလည်းနှစ်ဖက်စလုံးကိုပေါင်းလိုက်မယ်။Okay, x ကိစ္စပြီးသွားပြီဆိုတော့ y ကိစ္စလာမယ်။သူ့ရော perfect square လုပ်ဖို့အတွက် 2/5 ကို2နဲ့စားတဲ့အခါမှာ2နဲ့2နဲ့ကြည်တော့ဘာလေးရအောင်ဆိုတော့ 1/5 the whole square လေးရတယ်။ဘယ်ကိုလဲပေါင်းမယ်ညာကိုလဲပေါင်းမယ် 1/5 the whole square ပေါ့နော်။ Okay, ဒါဆိုရင်ကျွန်တော်တို့ perfect square လေးလုပ်အောင်။ဒီရှေ့ရအောင်လို့ perfect square လုပ်ရင် x minus 1/2 the whole square ရတယ်။ဒီနောက်က y နဲ့ sin နဲ့3လုံးကို perfect square လုပ်မယ်ဆိုရင် y plus 1/5 the whole square ရတယ်။ဆင်မဒီနောက်ကကောင်ကိုမရှင်းတော့ဘူး။ဘာကြောင့်မရှင်းတော့ဘူး။ဆင်မပုံစံရှိတွက်နေရမို့ဘူး။ဆင်မတော့နှစ်မှတ်တံတွက်နေရ။သူ့လိုချင်တာ center ပဲတောင်းတာ radius မလိုဘူး။ဒီညာဘက်ချမ်းလေးကိုရှင်းလိုက်ရင်ဆင်မတော့ radius ထွက်လာမှာ။လောလောဆယ်ပုံစံအရ radius ကိုမလိုအပ်သေးတဲ့အတွက်ကြောင့်မို့ဆင်မမရှာတော့ဘူး။ဒါကြောင့်မို့ဆင်မတို့ဒီပုံသေးလေးနဲ့နိုင်ပြီးတော့ compare လုပ်ကြည့်တဲ့အခါမှာသူဒီဘာဖြစ်သွားတော့ဆိုတော့ x ဖြစ်သွားတယ်သူဒီဘာဖြစ်သွားတော့ဆိုတော့ k ဖြစ်သွားတယ်။အိုးဒီလောက်အဆင်ဆိုရင်ဆင်မတို့ရေးလို့ရပြီပေါ့နော် x minus 1/2 the whole square y plus 1/5 the whole square ဆိုရဆင်မတို့ x ဒီ1/2ဖြစ်ပြီးတော့ y ဒီ k ဒီဘာဖြစ်တော့ဆိုတော့ minus 1/5 ဖြစ်တယ်ရမယ်တဲ့နော် h က 1/2 ဖြစ်ပြီးတော့ k ကတော့လက္ခဏာအရ minus 1/5 ဖြစ်တယ်။ Oh h နဲ့ k နဲ့ရပြီဆိုရင်ကျွန်တော်တို့လိုချင်တဲ့ center h, k ဒီ 1/2, minus 1/5 တန်းရေးလိုက်ရင်ကျွန်တော်တို့လိုချင်တဲ့အဖြေလေးရသွားပြီ။ကျွန်တော်တို့အသေးစိတ်ကြီးလိုက်တွက်ပြเสียမလိုဘူးလေနော် radius ကိုလိုချင်တဲ့ထဲမှာမပါရတဲ့ကြောင့်မို့မရှာတော့ဘူး။လိုချင်တဲ့ထဲမှာပါရဆိုတော့ဆရာမရှာအောင်ပါပေါ့နော်ကိုကမလိုရတဲ့ကြောင့်မို့မရှာတော့ဘူးဒီမှာလိုချင်တဲ့ x နဲ့ k လေးကိုဒီဘက်ဘယ်ဘက်ချမ်းလေးရရပြီဆိုရင်ဩ x နဲ့ k နဲ့ရရင်ငါတို့ center လေးရသွားပြီ okay ဒါဆိုရင်ဆရာမနောက်တစ်ပုတ်ကိုသွားကြည့်မယ်နော်ခဲနောက်တစ်ပုတ်က5နဲ့ရှာပါတဲ့ standard form of the equation of the cycle cycle ရဲ့ standard equation ဆိုတာမင်းတို့သိတယ်ခုနကဆရာမတစ်ခေါက်ရေးပြီးတာ x minus h the whole square plus y minus k the whole square equal to r square
ဒါလေးပေါ့နော်ဒီပုံစံလေးရေးခိုင်းတာရေးခိုင်းတဲ့ဆက်မှာ center ဖြစ်တဲ့ x နဲ့ k နဲ့တည်ရမယ် radius ဖြစ်တဲ့ r ကိုလည်းတည်ဖို့လိုအပ်တယ်ကျွန်တော်တို့ x ကိုလည်းတည်ဖို့လိုအပ်တယ် k ကိုလည်းတည်ဖို့လိုအပ်တယ် r ကိုလည်းတည်ဖို့လိုအပ်တယ် okay ဆက်သွားမယ် diameter diameter ဆိုတာအချင်းကြီးအချင်းကြီးရဲ့အစွန်နှစ်ဖက်တည်1နဲ့ minus 1 4နဲ့3ဆိုတော့ကျွန်တော်တို့ for example ဆိုကြပါစို့ဒါကြီးကအချင်းကြီးပဲဆိုကြပါစို့အချင်းကြီးရဲ့ဒီဘက်အစွန်လေးတည်1 minus 1ဖြစ်ပြီးတော့အချင်းကြီးရဲ့ဒီဘက်အစွန်လေးတည်4 3ဖြစ်တယ်လို့ပြောတာဒါဆိုရင် center ကိုလိုချင်ရင်ဟောဒီ center လေးကိုလိုချင်ဘာပုံသဏ္ဍာန်သုံးလို့ရအောင်ဆိုတော့ midpoint formula နဲ့သုံးလို့ရတယ်လေဟုတ်တယ်ဟုတ်ဒါဆိုရင်ဆီမ midpoint formulaဟုတ်တော့ဆီမတို့ midpoint formula အရာဆီမတို့ center လေးတည် midpoint နဲ့အတူတူပဲ midpoint formula အရာ x တန်ဖိုးနှစ်ခုကိုပေါင်းနဲ့နဲ့စား x တန်ဖိုးနှစ်ခုဆိုတော့1 plus 4 x တန်ဖိုးနှစ်ခုကိုပေါင်းနဲ့နဲ့စား y တန်ဖိုးနှစ်ခုကိုပေါင်းမယ် minus 1နဲ့3နဲ့ကိုပေါင်းမယ်နဲ့နဲ့စားမယ် okay ဒါဆိုရင်ဆီမတို့ဘယ်လောက်ရတော့ကြည့်လိုက်တော့ဒါလေးက5 by 2နဲ့2 by 2ဆိုတော့1ရတယ်။ဒါလေးဒီစမောက်လိုချင်နဲ့တေးကြတယ်။ဘာလေးတော့ဆိုတော့ center ဖြစ်တဲ့ x, k လေး။ဟုတ်တယ်နော်ဆီမတို့မေးပွဲကနေ center ရသွားပြီ x, k x လဲရပြီ k လဲရပြီဆီမ radius လိုချင်တယ်။ radius ဆိုဒီမှာအချင်းချင်းကြီးအလျားရဲ့တဝက်ဒါကြောင့်မလို့ဆီမက diameter ရဲ့အလျားကိုရင်ရှားလိုက်ပြီ။ဒိုင်ယာမီတာရဲ့အလျားကိုရှာပြီးမှပြီးမှတဝက်နဲ့ရှာမယ်ပေါ့နော် distance formula သုံးမယ် h2 - h1 the whole square h2 - h1 ဆိုတော့၄တရားတင်ထုတ်လိုက်တော့ဒီလိုမျိုးလေးပေါ့နော် h2 - h1 the whole square plus y2 - y1 the whole square ဟုတ်တယ်ဟုတ် okay ဒါလေးကိုရှင်းလိုက်တော့၄တရားတင်ထုတ်တော့၃၃နှစ်ထပ်ဆိုတော့၉၃နဲ့တင်တဲ့ပေါင်း၄၄နှစ်ထပ်ဆိုတော့16โอ้ดาลีนี่บลาอย่าตรงซอ square root of 25 square root of 25ซอดีอ่ะบายาตรงซอ5จะหมอโลจินาไดยามีเตอร์หมอ radius ดีโลจินา radius ဆိုဒီမှာไดยามีเตอร์ရဲ့တဝက်မလားဒါကြောင့်မလို့ d / 2ဆိုတော့5 / 2ပေါ့ဒါဆိုရင်ဆီမတို့ဒီဟောဒီပုံသဏ္ဍာန်လေးမှာ h နေရာလေးမှာဆီမတို့5 by 2ထည့်မယ် k နေရာလေးမှာ1ထည့်မယ် r နေရာလေးမှာ5 by 2ထည့်လိုက်တဲ့အခါမှာ h minus 5 by 2 plus y minus 1 the whole square ဟုတ်ပြီနော်ဆီမတို့ဒီမှာနော်ထည့်လိုက် the whole square r square ဆိုတော့ငါ5လေး25 by 2နှစ်သက်က4ဆိုတော့25 by 4လေးရသွားပါပြီအပြင်တော့ဒါဆိုရင်ကျွန်တော်ဒီပုံစံကတော့ဖတ်စာအုပ်ထဲမှာလည်းခဏခဏမြင်မှုတဲ့ပုံစံမျိုးလေးလို့ထင်ပါတယ်နော်ကျွန်တော်စက်ဝိုင်းမှာဒိုင်ယာမီတာရဲ့အစွန်နှစ်ဖက်ပေးထားရင်ကျွန်တော်တို့စင်တာကိုလိုချင်ရင် midpoint formula နဲ့ရှာမယ် distance ကိုလိုချင်ရင်ဒိုင်ယာမီတာရဲ့ distance ကိုယူပြီးတော့နဲ့နဲ့စားလိုက်ရင် radius ကိုရတယ်ဒီ idea လေးနှစ်ခုပဲအဓိကထားပြီးတော့သုံးသွားတယ်โอเคဒါဆိုရင်ကျွန်တော်တို့နံပါတ်3သွားကြရအောင်Okay, number 3 ရောက်ပြီ။ number 3 က find an equation of the cycle. cycle ရဲ့ equation ကိုရှာပေးပါတဲ့။ pass through cycle equation ဆီမတို့အုံစံအတိုင်းလေးပဲရေးထားမှာပေါ့နော်။ h minus a the whole square plus y minus k the whole square.equal to r square ဒါလေးဒီတေးကြရဲ့ cycle equation အဲ့ဒီ equation လေးမှာတဲ့ pass through ဒီ cycle လေးကဖြတ်သွားတယ် minus 2, 3ဆိုတဲ့ကောင်လေးကိုဖြတ်တန်းသွားတယ်ဒီ cycle လေးဒီ minus 2, 3ဆိုတဲ့ point လေးကိုဖြတ်တန်းသွားတယ်အဲ့ဒီကအဆင်ပြေတယ်ဆရာမတို့center ဟောဒီ center ကို तू ကယူတန်းပေးဘူးအဲ့ဒီ center ကြီးဒီ is the point အမှန်လေးတစ်ခုပဲ point of intersection နှစ်ခုစုံတဲ့အမှန်သူနဲ့ဘယ်နဲ့စုံနေမှာတော့ 2h - 3y = - 1ဆိုတဲ့မြင်းချောင်းလေးရဲ့ x + y = - 8ဆိုတဲ့မြင်းချောင်းလေးရဲ့စုံနေအမှတ်လို့ပြောတယ်။ဒါလေးတွေကသုံးမှတ်တမ်းမေးမယ်ဆိုရင်တော့မေးလို့ရတဲ့ပုံလေးတွေပေါ့နော်။ဒါလေးကနံပါတ်တန်အနေနဲ့မေးထားတာ။ Okay, ဆီမတို့ point of intersection လို့ပြောရင်အဲ့ဒီ equation နှစ်ခုကိုရှင်းလိုက်ရင် point of intersection ရပါတယ်။ကြိုက်တဲ့အနေနဲ့ရှင်းလို့ရတယ်ဆရာမတို့ equation 1 equation 2ဆိုပြီးတော့ y ကိုခြေထား x ကိုခြေပြီးတော့ရှင်းလဲရတယ်ဓာတ်ရိုက်အစားသိပြီးထွက်လဲရတယ်ကြိုက်တဲ့အနေနဲ့ရှင်းဒါလေးကမင်းတို့ကြိုက်စိတ်ကြိုက်ရှင်းလို့ရတယ်ပေါ့နော်ဆရာမတို့ equation 1လေးကတော့ 2h - 3y = - 1 equation 2လေးကဘာလေးတုံးဆိုတော့ x + y = - 8ကြိုက်တဲ့ပုံစံနဲ့ရှင်းလို့ရတယ်ဆရာမတော့ကလေးအများစုရမယ်လို့ထင်တဲ့ equation 1 2ပုံစံနဲ့ပဲရှင်းပြလိုက်မယ်
ကျမကရှင်းဖို့အတွက်ဆို equation 2 လေးကိုဘာနဲ့မျှောက်လိုက်မျိုးဆိုတော့ 3 နဲ့မျှောက်လိုက်တော့ equation 2 လေးဒီ 3x plus 3y equal to 384 အနုံး 24 ဖြစ်သွားပြီဒါ equation 3 လေး equation 2 လေးကို 3 နဲ့မျှောက်လိုက်တာ okay equation 1 လေးကိုပြန်ကပ်ရေးလိုက်မယ် 2h minus 3y equal to minus 1 okay ဒါဆိုရင်ဘယ်သူခြေသွားပြီတော့ 3y နေခြေသွားပြီ 3h နဲ့ 2h နဲ့ပေါင်းတော့ 5h equal to minus 25 okay h equal to 99 25 h ကအနုံက horizontal center လေးမှာတက်မှတ်ဖြစ်တဲ့ h လေးကတော့ minus 5 ဖြစ်သွားရှာပြီ ဘယ်ဆရာမကြီး y မမရှာမလို့အစားပြန်သွင်းမော equation 3 မှာဆရာမတို့အစားသွင်းလိုက် equation 2 မှာအစားသွင်းလိုက် equation 2 လေးက h plus y equal to minus 8 လို့ပေးထားတယ်ဟုတ်ဒါကြောင့်မလို့ဆရာတို့ အလုံးကြမလို့ဆိုတော့ a ဆရာလေးမှာ minus 5 လေးသွင်းလိုက်မယ် minus 5 plus y equal to minus 8 ပေါ့နော် okay ဒါဆို y လေးကိုရှင်းလိုက်ရင်ဘယ်လောက်ရတော့ဆိုတော့ minus 3 ရတယ် okay center မှာနောက်တစ်မှတ်လဲထွက်လာပြီ minus 3 ဆရာမတို့ဒီ center လေးဒီသူတို့နှစ်ခုစုံတဲ့နေရာမှာရှိတယ်ဆိုရင်ဒီကြောင့်မို့သိကြပြီး ငါတို့ရဲ့ center လေးဒီ h comma k လေးဒီဘယ်သူဖြစ်သွားပြီတော့ဆိုတော့ minus 5 comma minus 3 ဖြစ်သွားရှာပြီ okay ဆရာတို့ဒီ equation ရေးဖို့အတွက် h နဲ့ k နဲ့တော့ရပါပြီ radius မရှိသေးဘူးလေဒါကြောင့်မို့ radius ရှာရမယ် radius ရှာတဲ့ပုံစံကြီးကပုံလေးမှာကြည့်လိုက်အောင်မင်းတို့သိပါတယ် ကျမတို့ပုံလေးဆွဲပေးတာကလက်ကားမဟုတ်ဘူး horizontal လေးနဲ့ဒီပုံမှာရှိတဲ့အမှတ်တစ်ခုနဲ့ကိုစုံလိုက်ရင်ကျမတို့ဘာရတော့ဆိုတော့ radius ရတယ် ကျမတို့ yoyo distance formula နဲ့ပဲရှာလိုက်မယ် radius area ဆိုတော့ကိုပါအောင် ကျမတို့ minus 5 minus minus 2 ပေါ့နော် h2 minus h1 ဆိုတော့ minus 5 plus 2 the whole square plus ဒါဆိုရင် minus 3 minus 3 the whole square okay ဒါလေးကိုရှင်းလိုက်တော့ square root or အနုံက 9 နဲ့နှစ်နဲ့ဆိုတော့ minus 3 နှစ်ထပ်ဆိုတော့ 9 plus 3 နဲ့အနုံ 3 6 6 နှစ်ထပ်ဆိုတော့ 66 လी 36 ရှင်းလိုက်ရင် square root of 45 ရတယ် okay ဒါဆိုဒီ equation လေးမှာအစားသွင်းမယ် equation က h minus h ရမှာ minus 5 ဆိုတော့ h plus 5 ဖြစ်သွားပြီ the whole square plus y minus k နေရာလေးမှာ minus 3 ဆိုတော့ plus 3 ဖြစ်သွားပြီ the whole square r square လို့ပြောတကြမို့ square root of 45 square ဆိုတော့ 45 ပဲကျန်နေတယ် okay ဒါဆိုရင် သူလိုချင်တဲ့အဖြစ်ရသွားပါပြီ ဒါလေးတွေကနှစ်မှတ်တန်ဆိုပေမဲ့ခုနကလို့တော်တော်လေးတော့တွေ့ရတယ်ပေါ့နော် သုံးမှတ်တန်ကြောင်းမိကျင်လေမေးလို့ရတဲ့ပုံလေးတွေပါ ကဲဒါဆိုရင်ဒီပုံစံလေးလေးရမယ်လူဆရာမကယူဆလိုက်ပါပြီ ကဲ နံပါတ် 4 စီကိုတွားကြည့်ရအောင် နံပါတ် 4 for the parabola ရောက်ပါပြီ parabola မှာဆရာမတို့ဒီဘာလို့ကျင်တော့ length of the latest rudder ရဲ့ length အလျားကိုလိုချင်တာ latest rudder ရဲ့အလျားကိုလိုချင်ဘာကိုရှာရိုက်ပြီလဲဆိုတော့ 4p ကိုရှာရင်ရပြီ ဘာကြောင့်လဲမင်းတို့သိတယ် focus ကမင်းတို့မှတ်မိရနော် အကယ်၍ focus ကဆရာမတို့ p, 0 ဖြစ်ခဲ့မယ်ဆိုရင်လဲဆရာမတို့ဒီ i 0 လေးကို 2p ပေါင်းတယ် 2p နှုတ်ခဲ့တာဟုတ်တယ်လို့ ဒါဆိုရင်ဆရာမတို့ end point တော့ latest rudder ရတယ် ဒါကြောင့်မို့ end point တော့ latest rudder ဒီ 3냐နေပြီးတော့ 2p တိုးသွားပြီးတော့ 2p ယော့သွားတာ ဒါကြောင့်မို့သူတို့ရဲ့ပကတိအလျားကိုလိုချင်နေဆိုရင် 2p 2p ပေါင်းလိုက်ရင်ဘယ်လောက်ရအောင်ဆိုတော့ 4p ရှိပါတယ် နော်ဒါလေးဒီ end point တော့ latest rudder ရဲ့အလျားကိုလိုချင်နေဆိုတိုင်းဆရာမတို့ဘာလေးကိုရှာပြီးရပြီလို့ဆိုတော့ 4p ကိုရှာပြီးရပါပြီ ဒီပုံစံလေးမှမဟုတ်နော်ဒီပုံစံလေးမှဆိုဆရာမတို့ end point တော့ latest rudder ကိုလိုချင်နေဆိုရင် 2p ပေါင်းတယ် 2p နှုတ်တယ် ဒါကြောင့်မို့သူဒီ 2p 2p အလျားနှစ်ခုပေါင်းလိုက်တော့ 4p ရှိပါတယ် ဒါဆိုရင်ဆရာမတို့ဒီ p ကိုရှာရင်ရပြီပေါ့ okay ဒီ query ရှိရနေဆရာမတို့ p လေးကိုစူးစမ်းရှာကြည့်ရအောင် သုံးစံအတိုင်းပဲတစ်ကြောင်းလုံးကိုဆရာမ 20 နဲ့အရင်စားမှရမယ် ဟုတ်တော့ 20 နဲ့စားလိုက်တော့ a square minus 2 20 နဲ့စားလိုက်တော့ a 2 20 နဲ့စားလိုက်တော့ ဆရာမတို့ 20 ဆရာမတို့ 20 တလီ 20 ဒီတော့ 40 ဆိုတော့ 20 တလီ 20 2 တော့ 20 နဲ့စားလို့မရတော့အပိုင်းကိန်းပုံစံနဲ့ပဲဆရာမထားလိုက်မယ် equal to 0
အဲထုံးစံတိုင်းပဲ a square နဲ့ a square ဒီဘက်မှာထားခဲ့လိုက်မယ်မဆိုင်တဲ့ကောင်းနှစ်ကောင်းဟိုဘက်ပို့လိုက်မယ် minus 12y ဒီဘက်ရောက်တော့ plus 12y ဒါလေးက plus 139/20 ကဲ perfect square လေးလုပ်ဖို့အတွက်ဆရာမကနှစ်ဘက်စလုံးကိန်းတစ်ခုပေါင်းဖို့ကြိုးစားလိုက်တော့ ဒါမင်းတို့သိနေပြီးသားအကွက်ဒီ a square ပြတ်ဖို့ကိန်းဖြစ်တဲ့ 1 ကိုနည်းနည်းစားလိုက်တော့ 1/2 the whole square ဘယ်ကိုလဲပေါင်းမယ်ညာကိုလဲပေါင်းမယ် 1/2 the whole square okay ဒါဆိုရင်ကျွန်တော်တို့ရှင်းကြရအောင် ဒါလေးကိုရှင်းလိုက်တဲ့အခါမှာ a minus 1/2 the whole square ရလာပြီ ဒီဘက်ချမ်းလေးရအသက်ပဲညာဘက်ချမ်းလေးက 12y ဒါလေးကိုရှင်းမယ် 139/20 ဒါလေးကိုရှင်းလိုက်တော့ 1/4 ကျွန်တော်တို့ပိုင်းကြည့်ညီမာရမယ် ဒါဆိုရင် p ကိုရဖို့အတွက်ဆိုရင်ကျွန်တော်တို့ကပိုင်းကြည့်ညီရမှာ ဒါကြောင့်မို့ 12y က 12y ဒါလေးကိုပိုင်းကြည့်ညီလိုက်တော့ 20 ဒါလေးက 9 နဲ့မြောက်တော့ 9 ပေါ့နော် သူ 9 နဲ့မြောက်တာဟုတ်နော် ပိုင်းကြည့်ညီတော့ 9 နဲ့မြောက်တယ် 139 နဲ့ 9 နဲ့မြောက်ပေါင်းရင် 144 ရပါတယ် okay ပြီးတော့ရထုံးစံအတိုင်းပဲ ငါတို့ဘာလုပ်ကြမလို့ ပုံထုပ်ကြမယ် စနစ်ကိုပုံထုပ်လိုက်တော့ y plus စနစ်စနစ်လေး144 ဆိုတော့ 12/20 ပဲကျန်နေတယ် ဟုတ်တယ်ဟုတ် ဒါဆိုရင်ကျွန်တော်တို့ဖြေရပြီရော ကျွန်တော်တို့ဒီပါလီနဲ့ compare လုပ်မှာတော့ ကျွန်တော်တို့သူနဲ့တစ်ထပ်တည်းတူတဲ့ equation ဖြစ်တဲ့ a minus a the whole square equal to 4p y minus k နဲ့ compare လုပ်တဲ့အခါမှာ ကျွန်တော်တို့ 4p ဒီဘယ်သူနဲ့တူပါတော့ 12 နဲ့တူပါတယ် h က 1/2 k က 12/2 minus 12/20 4p က 12 ဒါကြောင့်မလို့ 4p ကိုလိုချင်တာ end point of latest return ရဲ့အလျားဒီ 4p လို့ပြောတယ် 4p က 12 မလို့ ကျွန်တော်တို့အဖြေလေးဒီမှာဖြစ်တော့ဆိုတော့ 12 units ဖြစ်ပါတယ် ဒီမှာမင်းတို့တည်ရမှာတကူက latest return ရဲ့အလျားကိုလိုချင် 4p ကိုရှာရမယ်ဆိုတာလေးတကူပဲသိဖို့လိုအပ်တာကျွန်တော်ဒီအကုန်လုံးကမင်းတို့ရတယ် okay that's all in the last one number 5 လေးတွားကြည့်အောင် find the derivative ကိုရှာခိုင်းနေ okay derivative ကိုရှာဖို့အတွက်ဆရာမဒါလေးကို compare လုပ်မယ်လေနော် ဒါလေးကို compare လုပ်လိုက်တော့ ဒါလေးက y minus k the whole square equal to 4p a minus a ဟုတ်တယ်ဟုတ် ဒါဆိုရင်ဆရာမတို့ဒီ k လေးကဘယ်လောက်လဲလို့မြင် 2 ရတယ် h လေးကဘယ်လောက်လဲလို့မြင် 0 ရတယ် p လေးကတော့ 4p equal to 8 မလို့ 2 ရတယ် k တွေ h တွေ p တွေရှိပြီဆိုရင်ဆရာမတို့ကြိုက်တာရှာခိုင်းလို့ရပြီ ဆရာမက derivative လို့ကျွန်တော်ဆရာမက ပုံလေးကိုကြည့်လိုက်တယ် ဩ h ကရှိမှာအပေါင်းမလို့ ငါတို့ရဲ့ပုံလေးက open to the right ဒါဆိုရင် focus ကပုံတွေနေဒီ မင်းတို့မှတ်မိတယ် h plus p comma k ဒါဆိုရင် derivative ဒီသူ့ရဲ့စန့်ကျင်ဘက်ဖြစ်တယ် derivative ဒီတေချာတဲ့ focus ကစန့်ကျင်ဘက်အရမ်းမှာဖြစ်တယ် ဒါကြောင့်မလို့ ဒီကောင်လေးဒီ h equal to သူက focus က h plus p ဆို သူက h minus p ဖြစ်မယ် h နေရာလေးမှာ 0 ထည့်မယ် p နေရာလေးမှာ 2 ထည့်လိုက်တော့ ဆရာမတို့ရဲ့အဖြေဒီ h equal to minus 2 ဆိုတဲ့ derivative လေးရလာတယ် h equal to minus 2 ဆိုတဲ့ derivative လေးဒါဆိုရင်ဒီပုံလေးကိုလည်းရမယ်လို့ယူဆလိုက်ပါ